โอเคคุณมาตึกอ่ะโอเคคุณก็รอโฮเทลก็ลอยๆละสังเกตเวรอะไรอ่ะมาอยู่ป่ะเนาะไอ้มาอยู่เนี่ยสังเกตไม่ซี้แต่เป็นเนี่ยตัวสังเกตเวรแล้วเนเน่ไล่ไปแล้วเทรนไปได้นี่ป่ะเนาะคือเราด่าก็0ไมล์ไม่ยောက်ตะหยอก0ไมล์ยောက်พูดเลยเนี่ยหลุดดีเลยสอสายอะไรละเพ่ใส่สั่นยောက်เนี่ยคือเราบาไม่ผิดเป็นเนี่ยเรายောက်တော့ยောက်ลายอยู่ป่ะเนาะประมาณนั้นมาสายมาไอ้มาอยู่สังเกตไล่ตีนไปอ่ะใช่มั้ย เราว่าดีโลโลแบตเตอรี่7สปีนเนี่ยเว้ยมาวล่ะเราเนาะคือเราดีโลใหม่เนาะไม่อยากแต่แม้ยောက်ขันนี้อยู่อ่ะเลยสอดลาวที่ยောက်ล่ะดาตลอดไม่ตาวะเนาะสอแลมมาบลูมาวล่ะเลยสอเนเน่จิไล่ป่าวอะคูอีกอย่างซ้อมจ่อญาจินาก็เราพ่นหน้าเดสเปซรูฟท็อปคอฟฟี่ไซม์เว้ยผิดป่ะรูฟท็อปผิดแต่ด้วยชูโรงเปียเนี่ยยางงูเยอะอะฤดูกางๆนี้จี้ชูขันซาลงอย่าบาระ European Foods เปลี่ยนชาเอเชียนฟู้ดสเตย์ยาบาระคอฟฟี่เปลี่ยนชาดริงก์สเตย์ยาบาระเฟซบุ๊กมาแล้วเดอะสเปซรูฟท็อปคาเฟ่ဆိုပြီးတော့เพจเปิดနေပါတယ်ဟိုကမှတ်မှာလဲเดอะสเปซรูฟท็อปคาเฟ่ဆိုပြီးတော့ရှာပြီးတော့လာရောက်လို့ရပါတယ်အဲ့တော့ view land လေးနဲ့ကောင်းကောင်းလေး chill ခြင်းလေးတွေအတွက်เดอะสเปซรูฟท็อปคาเฟ่ဟိုလာရောက်ခဲ့ဖို့ဖိတ်ခေါ်ပါမောင်းเนาะ ไม่จောက်แน่ดิล่ะไอ้ไอ้ไก่ง้อกูแลงงงไม่จีแน่เอ้ยว่ะๆตูပြောတာကားတွေသူ့ကိုကတ်လာရင်သူကြောက်တယ်ကားတွေသူเนี่ยหนีหลั่นจောက်တယ်ဘောเนาะဆိုတော့အဲ့လိုจောက်နေမှာပဲသူကလည်းနေ့ကနေလမ်းလေကောင်တမောင်းတော့အမှလိုင်းကနေတွေ့ပါလीဘောဆိုတော့မှာသူကပူจောက်ပါလိုင်းကတွေရဲ့ထုံးစံတိုင်းပြည့်တဲ့တိုင်းပဲရက်မှာရက်မှာပဲဟို ဒီမှာစိတ်ကမရှိဘူးเนาะပြီးရင်သူတို့ကပူဆွဲလဲလဲကောင်ကြောက်ရက်လိုက်ပါဆိုတော့ဒါထုံးစံတိုင်းပဲပေါ့เนาะမောင်းမောင်းလားမောင်းလားငါးဘယ်ငါးဘယ် ကားတွေကိုမကြောက်နဲ့သီးလားမောင်းတာမောင်းအဲ့နေနှင်းနေလို့ကားတွေကကြော်တတ်တာမနှင်းနဲ့အနည်းဆုံး30လောက်ရအောင်မောင်းကွာအေးမို့30ထဲတော့မကြနိုင်နဲ့6-80ရှစ်မောင်းဘာမျိုးနေနေထိမ့်တဲ့နေပြီပဲဟို အဲ့အဲ့ကျရင်တော့ဘရိတ်ညစ်ပေါ့ရယ်မိပါရယ်ဒါလေဒါဟာရောင်းနေကုန်ပြီအဲ့ကျလို့ငါဟုတ်ပဲဒါတော့တရံတွင်းမှာမြင်ရတဲ့အောင်မင်္ဂလာဝေးပြေးပေါ့နော်ဆိုတော့ဒီတော့ဆိုတည့်တဲ့အချိန်မှာလေကားကြီးအများကြီးရယ်အက်စ်ပရက်စ်လေးခုတော့တော့ရှင်းနေပါတယ်ဆိုတော့ဒါကိုကြည့်ချင်အပြင်အရင်ကမှလူဘလောက်နေသွားလဲဆိုတော့သိနိုင်ပါတယ်ဆက်ပြီး ตีว่าล่ะต้องไล่จ้ะมาอีกอ่ะอ้าวไม่จ้ะแล้งใหญ่ชี้เนี่ยอยู่แล้งเนี่ยมันเป็นอะไรฮ่าๆมันจ้ะอีว่าอีว่าไหนเออเนี่ย95ไปแท้ว่ะอ๋อไอ้ตัวนี้2แท้อ่ะยา บ้ามีอยู่อ่ะยาได้บ้ามีอยู่ตัวอ่ะบ้าหมดแล้วฮะเท่มาอ่ะเออไอ้โตเพิ่นอ่ะเอาหล่าไอ้ทูแท้แหละโอเค Wow.
ဒါဆိုင်ရစင်းရအဲ့တိုင်းပဲအနေရတော့များတယ်ဒီကနာဒီကနာပါလဲဆိုတော့လောက်ကြည့်ရတယ်ကနာဒီရတော့ရင်လောက်ကြည့်ရယ်ဘတ်မှန်ကိုတော့အချိန်တစ်ချက်အချိန်တိုင်းကြည့်နေတာဟုတ်ပါ့လေအနာကြီးလာတယ်ဆိုတော့ဒီမှာပြရကြည့်အောင်မကြည့်ဘူးကိုသူခံစားနေရတယ်ဆိုပြီးဆိုဒီမှာဆွဲလို့မရတော့ဘူးစိုက်ကဆက်မသွားတော့ဘူးဒီမြေအရှင်းရွယ်แค่เมียรู้ไม่รู้ไม่รู้เลยนะพี่คนละ80แล้วก็งาแล้วนี่ดูอ่ะดิ80ยังยောက်รู้เลยใช่ยောက်เลยซ้อนน่ะคนละวันละ4บาทเท่ายောက်ไปเดี๋ยวหมดวีซินะล้ํามาไปยောက်ขึ้นอ่ะดิ60โอ้ตู90จ่อรางาตะเฉ็ดล้ําด้วยเลยตะตะครับๆไอ้หมูวีซินะล้ํามาดิไอ้หนอกไปไม่ยောက်တော့သတ်တော့ခက်ခဲခက်လိအဲလုဖိဖိရလက်အံတိုးရတယ်ဟာတိုးရတယ်ဟာလက်နာမို့အားလဲနာမြန်ဘေးကနေမောင်းမောင်းဆိုငါပူးတော့ချက်တယ်လေနင်အရင်နှေးတာကိုတို့လည်းအခုတော်တော်ညောင်းသွားပြီလားဘယ်ဒီဘင်းယူအဲမမောင်းတဲ့မောင်းတက်နဲ့တတော်နာမို့ငါလေဘယ်နှမ်းမှာငါဆွင့်ရတော့အရန်မောင်းလာတဲ့ခါမှာကအရှင်ကိုဒီလိုကားလေးပါကြီးထွက်လာတဲ့ခါကျအရှင်ကိုပြန်ပြီးတော့မှထိရမှာငါမထိမထိတက်မှာဆိုတော့ဘလို့ break ပဲညှိရတာဗောဘာမဲ့ငါဖတ်လို့အရှင်ရောအနောက်ပဲညှိရအဲ့လိုကြီးမရဘူးဗောဟုတ်ဟုတ်တဲ့ဒီကျွမ်းကျွမ်းလာနေမြပူထိနေတာလေးဟုတ်လားအားလာတယ်ဗောဆိုင်ငယ်ပြောက်ပြီးတတိထားပါပြောစရာကြီးစာပြီးတော့ပြီးဆိုတော့အခုပြန်ရောဘလောက်စပီးနဲ့မောင်းမှာအများဆုံး90ပေါ့အဲ့ဒါနဲ့ပြန်အင်းပြန်မောင်းတာပေါ့နော်ဆိုတော့ off road လေးနည်းနည်းကြည်အားနဲ့ပဲ off road နည်းနည်းလေးရတာဆင်းခံလိုက်ပါလေမာယူကြည့်မာယူကြည့်မောင်းနေတဲ့အောက်ကိုဘာလို့ငုံငုံကြည့်နေမှမသိဘူးမလကန်းနေငုံငုံကြည့်တယ်မဘီယာတက်ဆီရယ်လမ်းမတက်ပြီးနေနေလေးမောင်းလို့လားမသိဘူးသူ့ပြန်ကြည့်ဆိုင်အဲ့ဒီစီရမောင်းတော့မတည်တည်ပါလားလေသူ့ဆက်ကြည့်လဲလေကောင်တက်ပြီးနေနေလေးမောင်းဒီမှာသူကြောက်လို့ဟောကြောက်တော့ဆိုတော့ညာဘက်လည်းကတ်မမောင်းဘူးနော်What?
chow ni awo no line belau shen shen tu a chow ni ari di zon di aw phya ma awo no car phye sang phye lu phye a la phya yin tu break tape hout da ma ye ro a la tu chow pi lo line shin le ni ni be maung le ma maung da le ma ho au ma thain thain ma thain nai ma chow lu bo no la tu a beginner sit di so lu ba be ma man pai lai a du nin pu maung ye wa le man pai lai le eh maung ma khuna lo khuna lo maung ma lo a pu yin so yin ma maung ye lo ai wa ne khuna maung na mien le ดีๆๆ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 
တော့ခုဒီဒီဘယ်လိုလဲအိမ်လေးပြောင်းပြီပေါ့နော်အိမ်လေးပြောင်းပြီဆိုတော့ကဲဒါ तू อ่ะမမောင်းတက်တာမဟုတ်မြင်နေတယ်မောင်းတက်နေပေါ့နော် तू နှစ်ခါလောက်တင်မှုတွေပြောတယ်ဆိုတော့ तू အမှတက်နေပြီ तू อ่ะအရင်ကလည်းဒီဟိုအော်တိုဘိန်းနေစီးမှုတွေပြောတယ်ဆိုတော့ तू อ่ะမရတာမဟုတ်ရတယ်ပေါ့နော်မြင်တယ်မရေဘူးဖြစ်နေတာပေါ့နော်ဆိုတော့ဒီလောက်ပါပဲဒီနေ့တော့အားပါပဲပြီးပါပြီHi, how? My name is Motorbike.